အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဆီကိုတက်ပဲဖြစ်ပါတယ်ဗျဒီနေ့မှာတော့ပေါ်ပေါ်ပါနဲ့တင်းတင်းတာလုတ်လို့ရတဲ့ငွေငွေတရားလေးမရောက်ပေးမှဖြစ်ပါတယ်အရန်လွှဲပါတယ်ဗျကိုယ်ပစံတိတ်ကိုယူမယ်ကိုယ်ပစံနဲ့မပစံနိုင်ငယ်ထည့်ထားမယ်ပြီးရင်ကျွေးပကံပြားလေးတစ်ချက်တင်မယ်ဗျပြီးရင်တန်းလိုက်တုံးလေးတုံးတင်မယ်တန်းလိုက်တုံးကတော့ကြီးကြီးတေးတေးရပါတယ်ဗျတန်းလိုက်တုံးပဲတန်းလိုက်တုံးရပါတယ်အဲ့တော့ကျွန်တော်တို့ဒီဂျားထဲမှာလဲကျွန်တော်တို့ပူပြီးစီမီတောင်းပစံလေးတွေ့ရပါထည့်မယ်ဒီဂျားထဲမှာပေါ့နော်ဘလောက်တန်နေနေဘယ်နိုင်ငံပတ်စံနေနေရပါတယ်ဗျဒီဟာလေးထားပြီးတော့ကျွန်တော်တို့ဖျောင်းနိုင်လေးအစိမ့်တတိုင်ထုံးမှာအဲ့တော့ဖျောင်းနိုင်အစိမ့်မရှိတဲ့မိတ်ဆွေများအဖြူထုံးလို့ရတယ်ဗျနော်အဲ့တော့ဖျောင်းနိုင်အစိမ့်ရှိအစိမ့်ထုံးလို့ရတယ်ဗျအစိမ့်မရှိတဲ့အဖြူထုံးမှာနော်ကျွန်တော်ဖျောင်းနိုင်တော့နေတားပူပြီးတော့ပျော့နေဗျโอเคအဲ့လိုမျိုးလေးထုံးမယ်အဲ့လိုလေးထုံးပြီးရွက်မဲ့ခါတာလေးရလဲလွယ်ပါတယ်ဗျဒုက္ခန္တနံလာဘံအီဟိအီဟိဒုက္ခန္တနံလာဘံအီဟိအီဟိဒုက္ခန္တနံလာဘံအီဟိအီဟိဆိုပြီးခါတော့၃ခုနှစ်ခေါက်ရွက်ပါမယ်ကျူပီနော်ပြီးပါပြီဗျငွေတွေဝင်လာပါစေလူတန်းနဲ့ပါစေဆူတောင်းရမှာပဲဖျောင်းနိုင်တတိုင်းလေးကုံအောင်လို့ကျွန်တော်ထုံးมาဖြစ်ပါတယ်ဖျောင်းတတိုင်းထုံးမိတာနဲ့ကိုယ်ပစံကိုကိုယူပြီးတော့ပြန်သုံးလို့ရပါပြီကိုယ်ပစံကိုပြန်သိမ်းလို့ရပါပြီအဲ့တော့ဖျောင်းနယ်လေးတတိုင်းကုံမပဲအောက်ကပစံကိုယူပါဗျနော်ဘယ်နေရာမှာထုံးမလဲမိတ်ဆွေများအဆင်ပြေနေထုံးလို့ရပါတယ်ဖျားစီမောင်တင်ထုံးလဲရတယ်အမိကောင်းတာဆိုဖေဖို့တွေထုံးလဲရပါတယ်ဗျတခုတော့ view ဆက်ပြပါမီထင်းတော့မီထင်းတော့ဂူးဆက်ပြပါဗျနော်အဲ့ဒါဂူးဆက်ပြပါအဲ့ဒါလေးပေါ့ပပနဲ့တနစ်တာလှုပ်လို့ရတယ်ဗျဒီဟာလေးထုံးဒီဟာလေးထုံးနဲ့နေတော့ငွေတွေရွှေနေတော့တွေ့ရမှာဖြစ်ပါတယ်ဗျမင်းရှင်များလက်တွေ့ဆန်းတဲ့နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျအစီအမပြေတယ်များမိခဲ့ပါဗျကျွန်တော်ဆက်ကိုသေးပဲဖြစ်ပါတယ်စီမီနဲ့ကျွန်တော်ဗီဒီယိုလေးကိုလိုက်ဆက်ကိုနေပေးကိုတောင်းဆိုချင်ပါတယ်ခင်ဗျမင်းရှင်အားလုံးပဲဝင်ဝင်ငွေပွားလက်ရွှေကြပါစေဗျ